လက်ဗီနိုနိုင်ငံကဒုက္ခသည်စခန်းတွေမှာခုံလုံးနေကြတဲ့စီးပွားဒုက္ခသည်တွေဟာဆောင်းရာသီအေးအေးဒဏ်နဲ့မိုးမြတဲ့ဒဏ်တွေကိုပါတပြိုင်တည်းခံစားနေကြရပါတယ်။တချို့ဒုက္ခသည်တွေအတွက်တော့ဒီလိုရာသီဥတုမျိုးက9နှစ်ဆက်တိုက်ကြုံနေရတာပါ။သိမကြခင်ကကြုံခဲ့ရတဲ့မုန်တိုင်းကြောင့်လဲလက်ဗီနိုကဒုက္ခသည်စခန်းတွေမှာနေထိုင်ခဲ့ကြရတဲ့ဒုက္ခသည်2သိန်းခွဲလောက်အခက်ခဲတွေကြုံနေရတဲ့အကြောင်းကိုတော့ VOA သတင်းတောက် John Owens ပြပွဲသတင်းကိုမက်ခီဗီထွေးကတင်ဆက်ထားပါတယ်။ပုံလိုက်ကပြီးသွားပြီဖြစ်ပေမဲ့လည်းလမ်ဘုံကဒုက္ခသည်တွေအတွက်တော့စောင်းတွေးကာလကြမ်းတမ်းတဲ့ရာသီဥတုတန်ကိုဆက်ပြီးခန်းစားနေကြရဆဲပါဒုက္ခသည်စခန်းတွေထဲမှာတော့ဒီလိုရာသီဥတုမျိုးကရှောင်လွဲလို့မရတဲ့ရန်သူလိုပါပဲတချို့ဒုက္ခသည်တွေဆိုရင်ဒီနေရာမှာ9နှစ်ဆက်တိုက်စောင်းရာသီကိုဖျက်ဆီးလာခဲ့ပူးတဲ့သူတွေပါအခုတခါတိမကြခင်တုန်းကဒီလမ်ဘုံနိုင်ငံတဝန်းတိုက်ခတ်ခဲ့တဲ့အော်စကာမုန်တိုင်းကြောင့်မိုးတွေရွာပြီးအေးချမ်းကပိုးလို့လွန်ခဲ့လာပြန်ပါတယ်။ခေါမိုးတွေပြုတ်ကြတစ်သားတွေပြက်စီးပြီးတော့ကျွန်တော်တို့နေတဲ့တဲတွေကိုရေတွေစိတ်ဝင်လာပါတယ်။လမ်းလို့နိုင်ငံမှာဒုက္ခသည်စီးရင်သွေးထားသူတသန်းရှိပြီးဒီထဲကတသိန်းခွဲထက်မနည်းဟာဖြစ်တယ်လို့စကန်ထိုးပြီးတော့နေနေကြရတာပါ။စီးပွားနိုင်ငံနဲ့နေချင်းဆက်ဒီကတောင်ချားမှာအဲ့ဒီလိုနေထိုင်ကြတဲ့သူတွေအများအပြားရှိပါတယ်။အလုပ်လုပ်ဖို့ခက်ခဲတယ်လို့စောင်းတွေမှာအခြေအနေကပိုဆိုပါတယ်။ရာသီအလိုက်အလုပ်တချို့သာရှိပြီးတော့အိမ်ကိုအနှွေးတက်ရအောင်ထားဖို့ငွေတက်နိုင်တဲ့သူကလည်းနည်းပါတယ်သူရဲ့ဘက်သူဆက်လီဒီမတာဒီနေ့ဆောင်းတွေကမိုးရွာပြီးတော့အရန်အေးပါတယ်အနှွေးတက်ရအောင်မိဖို့ဖို့ပဲဖြစ်ဖြစ်လောင်စာစီဝဲဖို့ပဲဖြစ်ဖြစ်ကျမတို့မှာငွေမရှိပါဘူးဒီနေ့ဆောင်းမှာဘာအကူကြီးမှလည်းမရပါဘူးဟူဆိုင်ဟဆန်နဲ့မိသားစုကတော့ဆီးရီးယားကနေလွန်ခဲ့တဲ့2လလောက်ကမှထွက်ပြေးလာကြတဲ့သူတွေပါသူရဲ့ကလေးတွေအထက်အမြဲတမ်းစိုးရိမ်ပူပန်နေရတယ်လို့ဟူစိန်ကပြောပါတယ်။ဝလ်ခိုင်ဖင်မီလ်ဘာဒ်နူမရဒူကျွန်တော်တို့ရဲ့ဘွားကဘာမှမရှိပါဘူး။ကြောက်စိတ်တစ်ခုပါပဲ။ဖျားနာမှာကြောက်ရတယ်လို့ဝိုးရွာမှာကိုလည်းကြောက်ရပါတယ်။အနှွေးတက်ရအောင်လည်းဘာမှမလုပ်နိုင်ပါဘူး။အချိန်တွေကတကယ်ကိုဆိုးပါတယ်။လက်ဘလိုအစိုးရဟာဒုက္ခသည်စခန်းတွေကိုတရားဝင်ဆောက်လုပ်ခွင့်တားမြစ်ထားတာဖြစ်ပါတယ်။အလူရှင်တွေရဲ့ငွေကြေးအကူအညီတွေနည်းလာတာကလည်းလူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့တွေအတွက်အကူအညီတွေဖြန့်ဝေတဲ့နေရာမှာပိုးပြီးတော့ခက်ခဲလာစေပါတယ်။The nature of the settlements is that they're informal, they're not planned, there are restrictions. ဒီနေရာအခြေချနေထိုင်မှုတွေကတေချာစနစ်တကျစီစဉ်ထားတာမျိုးမဟုတ်ပါဘူး။ကန့်သတ်တွေရှိပါတယ်။လက်ဗီနိုမှာဒုက္ခသည်စခန်းတွေတရားဝင်ဖွင့်လှစ်ဖို့ဆိုတာကမဖြစ်နိုင်ပါဘူး။ငွေကြေးအကူအညီတွေကလည်းတစ်နှစ်တစ်နှစ်ပုံနှဲလာနေပါတယ်။ဒီနေ့အခြေအနေကပိုလို့တောင်ဆိုးလာတာပါ။စီးပွားနယ်စပ်ရာသီဥတုပိုကျန်းတဲ့တောင်တန်းတွေပေါ်မှာပြီးခဲ့တဲ့ဇန်နဝါရီလအစောပိုင်းတုန်းကနှိမ့်မုန်တိုင်းကြာရောက်စဉ်အတွင်းလက်ဗီနိုနိုင်ငံထဲဝင်ရောက်ဖို့ကြိုးစားကြတဲ့စီးပွားနိုင်ငံသား16ဦးသေဆုံးခဲ့ရပါတယ်။မီရှယ်အယ်အဘတ်ဟာသူ့ရဲ့မိသားစုတွေလက်ဗီနိုကိုရောက်လာမဲ့အချိန်ကိုစောင့်နေခဲ့တဲ့သူပါ။ဒါပေမဲ့3နှစ်အရွယ်သူ့သမီးငယ်တယောက်သာအသက်ရှင်ကျန်ခဲ့ပြီးတော့သူ့ရဲ့အမေစနီးနဲ့နောက်ထပ်သမီးတယောက်ကတော့အဤဒန်ချားမှာပဲဆုံးပါခဲ့ကြပါတယ်။တော်တော်ဟာကြည့်။အဲ့ဒီလမ်းကြောင်းကနေသူတို့တွေလမ်းလျှောက်လာမဲ့အချိန်တွေကိုကျွန်တော်တို့စိုးရိမ်နေခဲ့တာပါ။သူတို့အတွက်ထွက်မလာပဲနေဖို့ဆိုတာကလည်းမဖြစ်နိုင်ပါဘူး။သူရဲ့သမီးငယ်လေးအနေနဲ့ကောက်ကောက်ထောက်ပစွာအသက်ရှင်ကျန်ရစ်ပေမဲ့လည်းကျန်းတက်လာတဲ့နောက်ထပ်ဆောင်းရာသီအေးဒဏ်တွေကိုတော့ဆက်ပြီးတော့ကြံ့ကြံ့ခံသွားရအောင်ပါရှင်။